သာ street food ဆိုင်တွေထဲမှာ bossy street food လို့ပြောလို့ရတဲ့တင်ပေါင်းဖို့ဒီကောက်မှာတော့ alpha လာတာ18နှစ်တွေကတင်ပေါင်းဖို့ဆိုင်ခေါ်သွားပါမယ်တော့9000ဒါလေးတွေကတော့2500သူကတော့6လက်မှစားလို့ရတဲ့ပိုဒါကတော့12လပိုးပေါ့နော်အဲ့ဒါလေးတော့ကွာတယ်quality ကတော့သူကပိုကောင်းတယ်သူကတော့နည်းနည်းတော့အချိုပေါ့တာပေါ့နော်ဒါပေမဲ့အများနဲ့ရနေတာဒီပိုးပဲရတယ်ဒီပိုးက6လက်မှတစ်ခါရတာတော့ရမ်းစားလို့ကောင်းတယ်အပြင်ကထွက်တဲ့တဘာဝပိုးစစ်ပေါ့နော်တော့အဲ့နေ့ကနိုးရီစိန်နာတဲ့တင်မောင်ပိုပြောလို့ရှိရင်6လောက်မှတစ်ခါရတယ်ဆိုရင်အခုလိုအကိတ်ဆိုင်တင်မောင်ပိုရကြီးခဲ့ဒီတပကန်စာလောက်လေးကို9000လောက်ကျခဲ့တယ်တင်မောင်ပိုအကြီးဆိုင်ရဲ့အထက်ကအနှစ်တွေကိုကြည့်အောင်နဲတာမဟုတ်ဘူးအားလဲလို့ရှိရင်လုံးဝစိတ်ထွက်နေရပဲပေးတဲ့စီကလည်းဘဲစီနဲ့ကြော်တာပြီးမှုလေးနဲ့စားလို့ကောင်းတယ်ချက်တစ်ဝိုက်မှာတော့တင်မောင်ပိုအမျိုးမျိုးလှုပ်ရှားကြတယ်ဆိုရင်အစိမ်းုံဒီတိုင်း sauce နဲ့တို့စားကြတာကြီးလည်းရှိတယ်ကျွန်တော်တိကလောက်တော့တင်မောင်းဖို့အခုလိုရေကိန်းမြိုက်ထားပဲလဲဆက်ဆက်ရတာဒီလာတာတစ်ဝိုက်မှာပဲရှိတယ်။ကျွန်တော်စားခဲ့ရတော့18နှစ်နဲ့မှာဗန်နီလာဘလောက်ကခင်ပြေဆုံးဆွဲဆိုင်ပါပါ။